အခုသင်ခန်းစာမှာပြောရမှာကတော့အနန္တောအနန္တ၅ပါးတဲ့နော်ရှေ့တစ်ခေါက်ကဗုဒ္ဓဘာသာရဲ့ယတနာ၃ပါးအဲ့ဒီအနောက်မှာနောက်ထပ်2ပါးထည့်လိုက်ရင်အနန္တောအနန္တ၅ပါးဖြစ်သွားတယ်နော်အခုပြောပြမယ်ဖရာတရားတန်ကာ4 4 sen 4 4 4 5 经典 sen 的和尚他们问出家人အခုကအနန္တောအနန္တ5ပါး5ပါးဆိုလို့ရှိရင်အခုဒီမှာပြောသလိုပဲစမ်းပေါင်းနေရာမှာဘာပေါင်းဖြစ်သွားမလဲဒီစမ်းနေရာမှာဘူးပေါင်းဖြစ်သွားမယ်เนาะအနန္တောအနန္တ5ပါးဆိုလို့ရှိရင်မိဘနဲ့ဆရာကြံသေးတယ်ဖရာတရားတန်ကာမိဘဆရာမိဘပြီးရင်ဆရာเนาะမိဘကိုဘယ်လိုခေါ်လဲမိဘဖူမူဒီနားမှာပဲရေးလိုက်မယ်เนาะဖူမူအဖေအမေဖူမူဆရာဆရာဆိုလို့ရှိရင်ကိုယ်သင်ပေးတဲ့လူကိုဆရာလို့ခေါ်တယ်ဆရာဆိုတာလောစီเนาะဖူမူလောစီဖူမူကြည့်ပြီးမယ်ဖူမူအတန်တွက်လीဖူမူမူဒါဖူမူလောစီလောလောလောအောင်လောလောစီစီလောစီနော်အနန္တောအနန္တ5ပါးကဘုရားတရားတန်ကမိဘဆရာ4ဖာစင်ပြီးလို့ရှိရင်ဖူမူလောစီเนาะမှတ်ထားမယ်เนาะဒါကိုဘာလို့ခေါ်လဲတရုတ်လိုပြောမယ်ဆိုအနန္တောအနန္တ5ပါးဟာဝူပေါလို့ခေါ်တယ်เนาะသိချာမှတ်ထားပြီးပါ